ဝါရှင်တန်ဒီစီမြို့တော် VOA American တန်ကနေ2015ခုနှစ်ဇွန်လ18ရက်ကြာသပတေးနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီနဲ့9:00နာရီခွဲတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်။ American ပြည်ထောင်စုနဲ့ Pacific သမုဒ္ဒရာရဲဝန်နိုင်ငံတွေကြားလွတ်လပ်တဲ့ကုန်သွယ်ရေးသဘောတူညီချက်ကိုအကောင့်ထည့်ဖို့ရေး American အောက်လွှတ်တော်မှာဆက်လက်ကြိုးစားနေကြပါတယ်။မားစ်ယောဂကြောင့်တည်ဆုံးသူစုစုပေါင်း23ဦးထိရှိနေပြီဖြစ်တဲ့တောင်ကိုရီးယားနိုင်ငံမှာယောဂကာကွယ်ရေးပြည်အောင်မလုပ်ဆောင်နိုင်ခဲ့ဘူးလို့ကုလသမဂ္ဂကဝေဖန်ပါတယ်။မြန်မာနိုင်ငံပါဝင်ကမ္ဘာတစ်လောကပြည်ကတ်တွေကြောင့်ပိုးရင်ဆုတ်ခွာထွက်ပြေးကြရသူပေါင်းဟာ2014ခုနှစ်ထဲ59သန်းခွဲထိရှိနေပြီလို့ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးကပြောကြားလိုက်ပါတယ်ကိုပရမဆောင်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။သမ္မတအိုဘားမားမျှော်မှန်းချတဲ့အမေရိကန်ပြည်ထောင်စုနဲ့ပစိဖိတ်သမုဒ္ဒရာရဲဝန်နိုင်ငံတွေအကြားလွတ်လပ်တဲ့ကုန်သွယ်ရေးသဘောတူညီချက်ကိုအကောင့်ထည့်ဖို့ရရှစ်တိုးလို့ဆောင်နိုင်ဖို့အမေရိကန်အောက်လွှတ်တော်အမတ်တွေဒီကနေ့ကြာတာပတင်းနေ့မှာချက်ပြီးစူးစမ်းမဲ့ပုံရှိနေပါတယ်။ကုန်သွယ်ရေးဆိုင်ရာကိစ္စတွေအများဆုံးဆက်စပ်ညှိနှိုင်းနိုင်ဖို့အစိုးရကိုအခွင့်အာဏာတိုးမြှင့်ပေးရေးအဆိုပြုချက်ထက်ကနေအမေရိကန်အလုပ်သမားတွေကိုကူညီသင်တန်းတွေပေးရေးအစီအစဉ်ကိုလွှတ်တော်အမတ်တွေကတရားခွဲထုတ်ဖို့ရည်ရွယ်ထားကြပါတယ်။ဒီအချက်ကပြီးခဲ့တဲ့တောက်ကြနေ့ကဥပဒေကြမ်းကိုပယ်ချခံခဲ့ရတဲ့အဓိကအကြောင်းအရာဖြစ်နေပါတယ်။အခုအဆိုပြုမဲ့ကုန်သွယ်ကွင်းဆိုင်ရာဥပဒေကြမ်းတစ်ခုဟာတစ်ခုနဲ့တစ်ခုဆက်နွယ်နေပြီးသမ္မတကဥပဒေအဖြစ်လက်မှတ်မရေးထိုးခင်မှာအထက်လွှတ်တော်နဲ့အောက်လွှတ်တော်နဲ့ရစလုံးရဲ့အတည်ပြုချက်ရယူဖို့လိုအပ်ပါတယ်။အစိုးရအနေနဲ့ကုန်သွယ်ခွင့်အများဆုံးဆက်စပ်နိုင်ခွင့်အတည်ပြုချက်ရရှိမယ်ဆိုရင်အာရှ12နိုင်ငံနဲ့ကုန်သွယ်ရေးသဘောတူညီချက်တွေချမှတ်ရမှာလွှတ်တော်အနေနဲ့လက်ခံတဲ့လက်မခံမှုဆိုတာကအတည်ပြုချက်ပေးခွင့်ရှိပြီးပြင်ဆင်ပြောင်းလဲတာတွေလုပ်ခွင့်ကိုတားမြစ်နိုင်မှာဖြစ်ပါတယ်။ကျင်းပနိုင်ငံမြို့တော်ဆင်နားမှာပုတ်ထိုးနေကကားလေးစီးနဲ့ပုံခွက်တိုက်ခတ်မှုကြောင့်လူ32ဦးထက်မနည်းသေဆုံးပြီးနှစ်ဒါဇင်လောက်ဒဏ်ရာရသွားတဲ့လောက်ရဟာသူတို့ရဲ့လက်ချက်ဖြစ်တယ်လို့ IS အစွန်းရအဖွဲ့ကပြောပါရယ်မြို့တော်ကိုအုပ်ချုပ်နေတဲ့ Iraq အစိုးရကြောထောက်နာခံပေးထားတဲ့ Shiite Houthi တပုံတွေကိုလက်စားချေတဲ့အနေနဲ့အခုလိုတိုက်ခတ်ရတာလို့စစ်သွေးကြော်တွေကပြောပါရယ်မွတ်စလင်တွေရဲ့အထွတ်အမြတ်လာဖြစ်တဲ့ Ramadan ဥပုပ်လအစမှာဝတ်ပြုဖို့ပြင်ဆင်နေတဲ့ပလီဝတ်ကျောင်း3ခုနဲ့ Houthi အစိုးရရုံတရုံကိုဦးတည်ပြီးခုလိုကားပုံခွက်တိုက်ခတ်ခဲ့တာပါအနာရဖို့အတွက်အပြိုင်ဆိုင်ဖြစ်နေကြတဲ့ယီမင်နိုင်ငံထဲကစစ်သွေးကြွတွေနဲ့လူမျိုးစုတပုံတွေကိုစန့်ကျင်တိုက်နေတဲ့ဟူသီတပုံတွေကို IS စစ်သွေးကြွတွေကတိုက်ခိုက်မှုတွေတိုးလှုပ်လာနေပါတယ်။တစ်ချိန်တည်းမှာပဲအခြေအနေတိုးတက်မှုတချို့ရှိလာတယ်လို့ဟူသီလူမျိုးစုကိုယ်စားလှယ်တွေကပြောဆိုလိုက်ပြီးနောက်တနေ့မှာပဲကုလသမဂ္ဂကကြားဝင်ဆောင်ရွက်ပေးတဲ့ရန်ဖက်အုပ်စုတွေကြားငှင်းချရေးစကားဝိုင်းကိုဂျနီဗာမှာကြာတာပတင်းနေမှာပြန်ဆနိုင်ဖို့မျှော်လင့်ရပါတယ်။ယီမင်နိုင်ငံမျိုးတော်ကိုဟူသီတပုံတွေကမနစ်ကတိုက်ပိုက်ခဲ့တာကြောင့်နိုင်ငံတကာအသိအမှတ်ပြုယီမင်သမ္မတအဗ်ဒူရာဒူမန်ဆိုဟာဒီဟာဆော်ဒီအာရေဗျာနိုင်ငံကိုမတ်လအတွင်းကရှောင်းတိုင်းသွားခဲ့ရတာပါဆော်ဒီဥဆောင်တဲ့အာရဗ်ညွန့်ပေါင်းတပ်ဖွဲ့တွေကပြပရောက်ယီမင်သမ္မတကိုကူညီတဲ့အနေနဲ့ဟူသီတပုံတွေအပေါ်လှေကြောင်းထိုးစစ်တွေဆင်နေခဲ့တာလည်းဖြစ်ပါတယ်အရှိအလေပိုင်းအသက်ရှူလမ်းကြောင်းကုသမြန်ယောဂမတ်ကိုကန်တဘုံမကျွမ်းကျင်တာကြောင့်ယောဂပြန့်နှံ့မှုတွေဖြစ်ရတာလို့ကမ္ဘာကုလသမဂ္ဂကပြောဆိုလိုက်ပြီးနောက်တနေ့မှာပဲယောဂကြောင့်သေဆုံးသူပေါင်း23ဦးထိရှိသွားပြီလို့တောင်ကိုရီးယားနိုင်ငံအရာရှိတွေကဒီကနေ့ပြောပါရယ်မတ်ယောဂနောက်ထပ်ကုသတာထားသူ3ဦးရှိနေတယ်လို့တောင်ကိုရီးယားကျန်းမာရေးဝန်ကြီးကအတည်ပြုပြောသွားပါရယ်ခုဆိုရင်ယောဂကုသခံရသူပေါင်း165ဦးရှိသွားပါပြီယောဂကုသမှုအမြင့်ဆုံးအခြေအနေအလွန်မြောက်ခဲ့ပြီးဖြစ်ပြီးအများစုဟာကျန်းမာရေးဌာနတွေတွင်မှာပဲဖြစ်ခဲ့တာလို့တောင်ကိုရီးယားအရာရှိတွေကပြောဆိုပေမဲ့စိုးရိမ်မှုတွေကတော့တိုးလာနေပါတယ်မတ်ယောဂဟာအရှိအလဲပိုင်းဒေသပြီးရင်တောင်ကိုရီးယားနိုင်ငံမှာအများဆုံးပြန့်နှံ့ဖြစ်ပွားနေတာပါတောင်ကိုရီးယားအနေနဲ့ယောဂပြန့်နှံ့ပြန့်ပွားရေးနဲ့ပတ်သက်လို့လုံလောက်တဲ့ကာကွယ်ရေးတွေမလုပ်ဘူးလို့ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကပြောပါတယ်မတ်ယောဂအတွက်ကာကွယ်ကုသဆေးမပေါ်သေးပါဘူးရှင်ကမ္ဘာတဝမ်းမှာစစ်ပွဲတွေအကြမ်းဖက်မှုတွေနှိပ်စက်ညှဉ်းပန်းမှုတွေနဲ့နေရက်စွန်ကွာထွက်ပြေးကြသူတွေအရှိန်အဟုန်နဲ့တိုးလာနေတယ်ဆိုပြီးဒီလိုဒုက္ခသည်တွေရဲ့စီးရင်ကိုကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီကဒီကနေ့မှပဲထုတ်ပြန်ကြေညာလိုက်ပါတယ်။2014ခုနှစ်ကမှနေရက်စွန်ကွာထွက်ပြေးကြသူပေါင်းတန်း60နီးပါးရှိပြီးဒါဟာတိမတိုင်ခင်2013ခုနှစ်ကတည်းက8တန်းပိုများလာတာလို့ကုလသမဂ္ဂရဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်။ခုလိုကဘာတဝါပဋိပက္ခတွေကြောင့်လူတန်းပေါင်းများစွာအစုလိုက်အပြုံလိုက်ရွှေ့ပြောင်းနေထိုင်သွားလာမှုတွေကိုကူညီထောက်ပံ့ဖို့လူသားချင်းစာနာမှုအကူအညီပေးရေးအဖွဲ့တွေဖက်ကမတက်ဆွားနိုင်တော့ဘူးလို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးအန်တိုနီယိုဂတ်ထရက်စ်ကပြောပါရယ်။နေရက်စွန်ခွာထွက်ပြေးကြသူတွေထဲမှာကလေးသင်ငယ်တွေအများပြားပါဝင်နေတယ်လို့လည်းမစ္စတာဂတ်ထရက်စ်ကပြောပါရယ်။လောလောဆယ်ကဘာပေါ်မှာပြည်ရင်းအိုးမဲ့အိမ်မဲ့တွေနဲ့ဒုက္ခသည်အများဆုံးရှိနေတဲ့နိုင်ငံကစီးရီးယားနိုင်ငံဖြစ်ပြီးအဲ့ဒီနောက်အာဖဂန်နစ္စတန်နဲ့ဆိုမာလီယားနိုင်ငံတွေကဒုတိယနဲ့တတိယဒုက္ခသည်အများဆုံးနေရာတွေမှာရှိနေပါတယ်ဥရောပကိုရွှေ့ပြောင်းဝင်ရောက်ဖို့စူးစမ်းကြတဲ့ဒုက္ခသည်တွေကိုတော့ Greece နဲ့ Italy နိုင်ငံတွေမှာအများပြားလက်ခံထားရပြီးဥရောပအရာရှိတွေကတော့ဒီဝန်ထုတ်ဝန်ပို့ကိုဘလို့မျှဝေထမ်းကြမလဲဆိုတဲ့အပေါ်မှာသဘောတူညီမှုမရနိုင်ကြသေးပါဘူး
အရှိတောင်အာရှအတွင်းလက်တော်ဖြစ်ပေါ်နေတဲ့ရွှေပြောင်းနေထိုင်သူအများကြီးနဲ့ပတ်သက်လို့နိုင်ငံတကာကဖြေရှင်းဖို့ကြိုးပမ်းရမှာအမေရိကန်ပြည်ထောင်စုအနေနဲ့ဘယ်လိုကူညီဆောင်ရွက်ပေးနိုင်မလဲဆိုတာကို Tackling Southeast Asia Refugees Crisis ဆိုတဲ့ကောင်စင်နဲ့ CSIS နိုင်ငံတကာမဟာဗျူဟာလေ့လာရေးတသက်ပညာရှင်များအဖွဲ့ကဦးဆောင်ပြီးမနေ့က Washington DC မြို့မှာဆွေးနွေးပွဲတစ်ခုကျင်းပခဲ့ပါတယ်။ဆွေးနွေးပွဲကိုအမေရိကန်အစိုးရအရာရှိတွေ UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးကတာဝန်ရှိသူတွေအမေရိကန်နိုင်ငံဆိုင်ရာထိုင်းတန်အမတ်ကြီးနဲ့တခြားဒုက္ခသည်တွေအရေးဆောင်ရွက်နေကြတဲ့ NGO တာဝန်ရှိသူတွေပါတက်ရောက်ဆွေးနွေးခဲ့ကြပါတယ် United to End Genocide ဆိုတဲ့လူတွေအစုလိုက်အပြုံလိုက်တပ်ဖြတ်မှုအဆုံးသတ်ရေးအတွက်ဆောင်ရွက်နေတဲ့အဖွဲ့ညွန်ကြားရေးမှူး Daniel Sullivan ကဒီလေးစီးပြေးဒုက္ခသည်တွေအရေးဟာမြန်မာနိုင်ငံရဲ့ပြဿနာဖြစ်တဲ့အတွက် American ပြည်ထောင်စုအနေနဲ့မြန်မာအစိုးရကိုပိတ်ဆို့အရေးယူမှုတွေချမှတ်ပြီးအရေးယူသင့်တယ်လို့ထောက်ပြပြီးဆွေးနွေးခဲ့တယ်လို့မြန်မာအစိုးရအနေနဲ့ပေးထားတဲ့ကတိတွေအတိုင်းလိုက်နာဆောင်ရွက်ဖို့ဖိအားပေးသင့်တယ်လို့သူကပြောပါတယ်အမေရိကန်နိုင်ငံဆိုင်ရာထိုင်းတန်အမတ်ကြီးဖီဆန်မနဝါဖတ်ကရောဒီကိစ္စမှာမြန်မာအစိုးရကိုအပြစ်တင်နေမဲ့အစားထိတွေ့ဆက်ဆံတဲ့နေနဲ့အပြေရှားရာဟာအဆင်ပြေနိုင်မဲ့အလားအလာပုံများတယ်လို့ပြောဆိုသွားပါတယ်ရှင်တရားဥပဒေစိုးမိုးရေးရရွာအေးချမ်းတရားရေးဆောင်ရွက်ရမှာပြည်သူတွေကပူပေါင်းပါဝင်လာစေရေးအတွက်ရည်ရွယ်ပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ကရန်ကုန်တိုင်းဒေသကြီးမှာသတင်းထုတ်ပြန်ရေးဌာနကိုဒီကနေ့စတင်ဖွင့်လှစ်လိုက်ပါတယ်။နေပြည်တော်အပါအဝင်ကြံတိုင်းဒေသကြီးတွေနဲ့ပြည်နယ်တွေမှာလည်းမကြခင်ဖွင့်လှစ်သွားဖို့ရှိနေပါတယ်။မြန်မာနိုင်ငံရဲ့တပ်ဖွဲ့ကိုဒီမိုကရေစီစံနှုန်းနဲ့ကန့်ညီစေဖို့အတွက်စွန့်ရင်မြင့်တင်ရေးနဲ့ပြုပြင်ပြောင်းလဲရေးလုပ်ငန်းတွေကိုဥရောပသမ္မဂ EU အစီအစဉ်နဲ့ဆောင်ရွက်နေရမှာဒီလုပ်ငန်းစဉ်ရဲ့အစိတ်အပိုင်းတစ်ရက်အဖြစ်နဲ့သတင်းထုတ်ပြန်ရေးလုပ်ငန်းတွေကိုစတင်ဆောင်ရွက်လာတာပါဒီကနေ့မှာတော့ပြည်내နဲ့တိုင်းဒေသကြီးတွေအနက်ကရန်ကုန်တိုင်းဒေသကြီးမှာသတင်းထုတ်ပြန်ရေးရုံးခန်းကိုစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်ဒီခဏမှာပဲ EU ကိုယ်စားလှယ်အဖွဲ့ပထမအတွင်းဝန် Andreas Mekasans ကမြန်မာနိုင်ငံရဲတပ်ဖွဲ့ကိုပြုတ်ပြင်ပြောင်းလဲရေးလှုပ်ဆောင်လိုက်တာကြောင့်ခင့်မီတဲ့ပွင့်လင်းမြင်သာတဲ့တပ်ဖွဲ့တစ်ခုဖြစ်လာပြီးမြန်မာပြည်သူတွေရဲ့ဒီမိုကရေစီတန်ဖိုးတွေကိုကာကွယ်ပေးလာမယ်လို့ပြောပါရတယ်။ရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ရေးအဖွဲ့ဟာဝါဒဖြန့်ချီရေးအတွက်မဟုတ်ပဲပြည်သူလူထုအတွက်သတင်းဝန်ဆောင်မှုပေးမဲ့ဌာနဖြစ်တယ်လို့သူကဆက်ပြောပါရတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့ပြုတ်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်တွေကို2013ခုနှစ်နိုင်ငံတော်သမ္မတရဲ့ဥရောပခီးစဉ်ပြီးမှစတင်ဆောင်ရွက်ခဲ့တာပါ။မြန်မာနိုင်ငံရဲ့တပ်ဖွဲ့ပြုတ်ပြင်ပြောင်းလဲရေးအတွက်ဥရောပသမဂ္ဂနဲ့ပူးပေါင်းပြီးလူစုလူဝေးကင်တွဲထိမ့်သိမ်းနေတဲ့နန်းပြည်သူဗဟိုပြုတ်ရဲလုပ်ငန်းတင်နန်းသတင်းမီဒီယာဆိုင်ရာတင်နန်းစတာတွေကိုဆောင်ရွက်ခဲ့ပါတယ်။ပညာရေးဥပဒေပြောင်းလဲပြုတ်ပြင်ပြောင်းလဲပေးဖို့ငြိမ်းချမ်းစွာတောင်းဆိုလှုပ်ရှားရင်းဖန်ဆီးခံရသူတွေကိုအ мян ဆုံးပြန်လွတ်ပေးဖို့နဲ့အစိုးရအနေနဲ့အစောပိုင်းဆွေးနွေးတဘောတူထားတာတွေကိုလည်းအကောင့်တွေဖော်ဖို့ပညာရေးစနစ်ပြုတ်ပြင်ပြောင်းလဲရေးလှုပ်ရှားသူတွေကထပ်မံတောင်းဆိုလိုက်ကြပါတယ်။ပြီးခဲ့တဲ့မတ်လထဲမှာလှုံ့ချုံရင်းအာဏာပိုင်တွေကအင်အားသုံးနှိမ်နှင်းပြီးဖမ်းဆီးသွားခဲ့ကြတဲ့တပိတ်မောက်အကြောင်းသားတွေနဲ့ဝန်ရံသူတွေလွတ်မြောက်ရေးအစိုးရနဲ့လေပွင့်ဆိုင်တွေ့ဆုံဆွေးနွေးရာကရရှိထားတဲ့သဘောတူညီချက်17ချက်ကိုအကောင့်နဲ့ဖော်ရေး NNER အမျိုးဒီမိုကရေစီပညာရေးလှုပ်ရှားမှုဦးဆောင်ကော်မတီနဲ့ပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်တို့ကဒီကနေ့ရန်ကုန်မြို့မှာကျင်းပတဲ့ညီလာခံမှာတောင်းဆိုလိုက်တာပါလေပွင့်ဆိုင်ဆွေးနွေးပွဲမှာဒီမိုကရေစီပညာရေးတပိတ်ထဲပါဝင်တဲ့အကြောင်းသားအကြောင်းသူဝန်ရံသူတို့ကိုတပိတ်နဲ့ပတ်သက်ပြီးအရေးမယူရလို့အစိုးရပိုင်းလွှတ်တော်ပိုင်းကသဘောတူလက်မှတ်ထိုးခဲ့ကြပေမဲ့ချိုးဖောက်ပြီးအကြောင်းသားအကြောင်းသူတွေကိုအရေးယူခဲ့တာဟာအစိုးရအပေါ်ယုံကြည်မှုညော့နေစေတယ်လို့ပြောလိုက်ပါတယ်။နိုင်ငံတကာကတောင်းဆိုသလိုထွေဆုံဆွေးနွေးခဲ့ပေမဲ့လည်းဆွေးနွေးစဉ်ထားတဲ့ကတိကဝတ်တွေကိုဖောက်ဖျက်တာကနိုင်ငံကောင်းဆောင်အရေးအသွေးမဟုတ်ဘူးလို့လည်းပြောဆိုလိုက်ပါတယ်။ပညာရေးပြုပြင်ပြောင်းလဲမှုဟာနိုင်ငံငြိမ်းချမ်းရေးနဲ့လည်းသက်ဆိုင်တယ်လို့ပြောဆိုလိုက်ပါတယ်။အမေရိကန်ပြည်ထောင်စုတောင်ကယ်ရိုလိုင်းနားပြည်နယ်ချယ်လ်စတန်မြို့ကအာဖရိကန်အမေရိကန်ဖခင်အကြောင်းအတွင်းတနတ်သမားတယောက်ကဝင်ရောက်ပစ်ခတ်တာကြောင့်လူ5ဦးသေဆုံးသွားပြီးနောက်အဲ့ဒီတနတ်သမားကိုအခုတခါလိုက်လံရှာဖွေနေပါဗါရယ်အမနျူအယ်အာဖရိကန်မက်သဒစ်ဘစ်ကိုဘယ်ဖခင်အကြောင်းမှာအပတ်စဉ်စုတောင်းပွဲပြုလုပ်နေတဲ့အသက်20ကျော်အရွယ်လူဖြူအမျိုးသားတဦးကဝင်ရောက်ပစ်ခတ်တာဖြစ်တယ်လို့ချယ်လ်စတန်ရဲဌာနအကြီးအကဲ Greg Mullen ကသတင်းထောက်တွေကိုပြောပါဗါရယ်ပစ်ခတ်မှုကြောင့်ဖခင်အကြောင်းမှာလူ10ဦးသေဆုံးသွားပြီးနောက်ထပ်တယောက်ကတော့ဆေးရုံခေါ်ဆောင်သွားပြီးမှတိတ်ဆုံးသွားတာပါ။တနတ်သမားလိုယူဆရသူတွေတပ်ပုံပါတဲ့လက်ကမ်းစာဆောင်တွေကိုအာဏာပိုင်တွေကဖြန့်ဝေချပါရတယ်။တိတ်ဆုံးသူတွေထဲပြည်내အထက်လွတ်တော်အမတ်တဦးလည်းဖြစ်တဲ့ဓမ္မဆရာတဦးလည်းဖြစ်သူ Clementry Pinkney လည်းပါဝင်တယ်လို့သတင်းတွေမှာဖော်ပြပါရတယ်။ပြစ်ခတ်မှုကြောင့်တရားရသူအများပြားရှိခဲ့တယ်လို့လည်း Mr. Mullen ကပြောပါရတယ်။တနတ်သမားကိုခုတခါရှာဖွေနေဆက်ဖြစ်ပြီးတိတ်အန္တရာယ်ရှိသူအဖြစ်ယုံကြည်ထားတယ်လို့ Mullen ကပြောပါရတယ်။ဒီလိုပစ်ခတ်မှုဟာ hate crime လို့ခေါ်တဲ့လူမျိုးရေးမုန်းတိမ်မှုကိုအခြေခံတဲ့ကျူးလွန်တဲ့ရာဇဝတ်မှုဖြစ်ပြီး FBI American Federal စုံစမ်းစစ်ဆေးရေးဘီရိုကလည်းစုံစမ်းစစ်ဆေးမှုအတွက်အကူအညီတွေပေးနေတယ်လို့ဆိုပါရယ်ပုံဖောက်ခွဲမယ်လို့ချိန်ချောင်းမှုထွက်လာတာကြောင့်ရဲတွေကအဲ့ဒီခရီးယံဖေးအကြောင်းဝန်ကျင်မှာရှိတဲ့သူတွေကိုလည်းပေးကင်းရကဲထုတ်ခဲ့ရပါရဲ့ရှင်
လာမယ့်2029ခုနှစ်ကစပြီးအမေရိကန်ဒေါ်လာ30တန်တွေကိုထင်ရှားတဲ့အမေရိကန်အမျိုးသမီးတွေရဲ့ရုပ်ပုံတွေနဲ့ထုတ်တော်မှာဖြစ်ပါတယ်။1920ပြည့်လွန်နှစ်တွေကတည်းကစတင်ထုတ်ဝေခဲ့တဲ့လက်ရှိ30ဒေါ်လာတန်တွေပေါ်ကအမေရိကန်ရဲ့ပထမဆုံးဘဏ္ဍာရေးဝန်ကြီးအလက်ဇန်ဒရာဟမ်လ်တန်ရဲ့နေရာမှာနောက်ထပ်မဲ့30ဒေါ်လာတန်တစ်တွေကိုအစားထိုးမှာပါ။အစ်စ်ပြန်လည်မောမှာမဲ့ဒီ30ဒေါ်လာတန်တစ်တွေကိုတော့အမျိုးသမီးတွေကိုမဲပေးခွင့်ပြုတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆွဲပြီးတရားဝင်အတည်ပြုခြင်းနှစ်တရာပြည့်ချိန်မှာစတင်အသုံးပြုသွားမှာဖြစ်ပါတယ်။လာမယ့်30ဒေါ်လာတန်တစ်တွေမှာဘသူပုံတွေပါတင်တယ်လဲဆိုရဲအမြင်တွေကိုစုဆောင်းကောက်ယူဖို့ The News 10လို့အနာမည်ပေးထားတဲ့လူမှုကွန်ရက်တွေပေါ်ကနေလှုပ်ရှားမှုတစ်ခုကိုစတင်လိုက်တဲ့အကြောင်းဖဏာရေးဝန်ကြီး Jacob Liu ကကြေညာပါတယ်။သူ့ရဲ့ဆုံးဖြတ်ချက်တွေကိုတော့ဒီနှစ်အတွင်းတစ်ချိန်ချိန်မှာထုတ်ပြန်မယ်လို့လည်း Mr. Liu ကပြောပါတယ်။ပြီးခဲ့တဲ့လတုန်းကပဲ Women's on 20s လို့နာမည်ပေးထားတဲ့ online လှုပ်ရှားမှုတစ်ခုမှာပါဝင်ခဲ့ကြသူအများစုကလက်ရှိဒေါ်လာ20တန်းမှရှိနေတဲ့အမေရိကန်ရဲ့တရမမြောက်သမ္မတ Andrew Jackson ရဲ့ပုံနေရာမှာ19ရာစုနှစ်ကကျွန်းစနစ်ဖြတ်သိမ်းရေးလှုပ်ရှားခဲ့သူလူမဲအမျိုးသမီး Harriet Tubman ရဲ့ပုံနဲ့အစားထိုးဖို့တောင်းဆိုခဲ့ကြပါတယ်ရှင်ဒီတဲ့င်းဆောင်မတွေကိုတင်ပြပါမယ်မြန်မာနိုင်ငံအပါအဝင်ကမ္ဘာတလောပဋိပက္ခတွေကြောင့်အိုအိမ်စွန်ခွာထွက်ပြေးကြသူပေါင်းဟာ2011ခုနှစ်မှာ59တန်းခွဲတည်းရှိလာပြီးနေပြီလို့ UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးကပြောကြားလိုက်ပါတယ်ဥရောပမှာအခြေကျပြီးမြစ်ထဲပင်လယ်မှာအဒန်ပင်လယ်တွေကနေအသက်ဆုံးပြီးဖြတ်ကျသူတွေပင်လယ်ပင်လယ်အော်နဲ့အရှေ့တောင်အာရှရေပြင်တွေကိုဖြတ်ဖို့ကြိုးစားကြတဲ့ဒုက္ခသည်တွေအရေးကိုကမ္ဘာနိုင်ငံတွေကတာဝန်တရအနေနဲ့လက်ခံပြီးဆောင်ရွက်ကြဖို့ကုလသမဂ္ဂကပန်ကြားလိုက်တာပါဆလတီကဟုတ်ဆက်တဲ့င်းကိုတော့အပြည့်စုံကိုတော့ဒေါက်ခင်မျိုးသက်ကပြောပြပေးမှာပါရှင် UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံကဒီကနေ့ကြက်သပတင်းနေ့ထုတ်ပြန်လိုက်တဲ့အစီရင်ခံစာထဲမှာ2014ခုနှစ်ကုန်အထိစီးရင်တွေရအိုးရင်စွန့်ခွာထွက်ပြေးရတဲ့ဒုက္ခတွေကတန်ပေါင်း60လောက်ရှိနေပြီဒါဟာ2013ကတည်းကဆိုင်8တန်းလောက်ပိုလာတယ်လို့လွန်ခဲ့တဲ့10နှစ်တုန်းကတည်းကတန်း20လောက်ပိုလာတယ်လို့ဆိုပါတယ်ဒီဒုက္ခတွေတွေတဲကဘင်္ဂလားပင်လယ်အော်နဲ့အရှေ့တောင်အာရှရေပြင်တွေထဲမှာတောင်တင်းနေတဲ့ဒုက္ခတွေတွေအတွက်ဒေတာရဲနိုင်ငံတွေရဲ့ဆောင်ရွက်ချက်တွေကိုကုလသမဂ္ဂကဝမ်းမြောက်ပေမဲ့အခုတည်းပို့ပြီးလှုပ်ရှားရရှိသေးတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးအန်တိုနီယိုဂူထရက်စ်ကပြောပါတယ် are happy with the fact that countries like Malaysia and Indonesia Malaysia နဲ့ Indonesia လိုနိုင်ငံတွေကပင်လယ်ပြင်ထဲမှာဒုက္ခသည်တွေကိုကယ်တင်ဖို့စလုပ်လာတဲ့အတွက်ကျွန်တော်တို့ဝမ်းသာပါတယ်ဒါပြင်မြန်မာနိုင်ငံကပါပင်လယ်ပြင်ထဲမှာဒုက္ခရောက်တဲ့သူတွေကိုကယ်ဆယ်တာတွေလုပ်ခဲ့တာပါဒါပေမဲ့သိကြတာကတော့ဒီလိုဒုက္ခသည်ဖြစ်လာတဲ့အကြောင်းရင်းကိုထုတ်ပြောဖို့လိုနေပြီဆိုတာပါပဲမြန်မာနိုင်ငံမှာဆိုရင်လည်း Ranger တွေကနိုင်ငံမဲ့ဖြစ်နေရတယ်လို့သူတို့ရဲ့ရပ်ပိုင်ခွင့်တွေအတွက်လေးစားမှုလည်းမရှိတဲ့အတွက်ဒီလိုပြဿနာတွေပေါ်နေရတာဖြစ်ပါတယ်လူပေါင်း122ယောက်တိုင်းမှာတယောက်ကတော့ဒုက္ခသည်ဒါမှမဟုတ်ပြည်ရင်းအိုးရင်ဆန့်ခွာထွက်ပြေးသူဒါမှမဟုတ်နိုင်ငံရေးခိုလုံသူတွေဖြစ်ပြီးဒီကမ္ဘာလက်ရှိအခြေအနေကကုလသမဂ္ဂရဲ့အစီရင်ခံစာမှာထင်ဟပ်နေတယ်လို့ Mr. Guterres ကပြောပါတယ် It is time for the international community to assumeits responsibilities နိုင်ငံတကာအသံဝင်ကတာဝန်တရအနေနဲ့လက်ခံပြီးဆောင်ရွက်ရမယ့်အခြေရောက်နေပါပြီဒုက္ခသည်တွေအတွက်တင်မကပါဘူးဒီလိုမဖြစ်အောင်ကာဝယ်နိုင်ဖို့ဒါမှမဟုတ်ရင်လည်းဒုက္ခရောက်စေနိုင်တဲ့ပြည်ပခတ်တွေအတွက်လည်းဖြေရှာကြရမှာပါလက်ရှိမှာအိုးရင်ဆန့်ခွာထွက်ပြေးကြတဲ့ဒုက္ခသည်အများဆုံးနိုင်ငံဟာဆီးရီးယားနိုင်ငံဖြစ်ပြီးသူ့နောက်မှာအာဖဂန်နစ္စတန်နဲ့ဆိုမာလီယားနိုင်ငံတွေရှိပါတယ်ဆီးရီးယားအင်နီဂျန်တူရကီကတော့ဒုက္ခသည်အများဆုံးကိုလက်ခံရတဲ့နိုင်ငံပါဂရိနဲ့အီတလီနိုင်ငံတွေမှာလည်းဥရောပကိုအခြေချခြင်းသူတွေနဲ့ပြည့်နေပါတယ်။ဒီဒုက္ခသည်တွေရဲ့ပြဿနာကိုဘယ်လိုဝေမျှယူကြမလဲဆိုတာအတွက်တော့ဥရောပနိုင်ငံတွေကြားအငြင်းပွားနေကြတာပါ။ EU ဖွဲ့ဝင်နိုင်ငံအများပြားကတော့ဒါကိုလက်မခံကြဘဲဟန်ဂေရီကသူ့ရဲ့ဆာဗီယာနယ်စပ်ကိုပိတ်ပင်မဲ့အစီအစဉ်ကိုကျင်ညာခဲ့တာဖြစ်ပါတယ်။ဂျာမနီနဲ့ဆွီဒင်ကိုသွားမဲ့ဒုက္ခသည်အများပြားဟာဘောလ်ကန်နိုင်ငံတွေကိုဖြတ်ပြီးဟန်ဂေရီကိုရောက်လာကြတာပါ။ကမ္ဘာတလောမှာအခုလိုဒုက္ခတွေပေါ်ပေါက်လာနေတဲ့ပြဿနာအတွက်ကုလသမဂ္ဂနဲ့ကုညီထောက်ပံ့ရေးအဖွဲ့အစည်းတွေကတာဝန်ယူနိုင်မှာတော့မဟုတ်ဘူးလို့လဲကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးကပြောပါတယ်ယူကရိန်းနိုင်ငံအတွင်းရုရှားရဲ့ကျူးကျော်တဲ့လောရတွေကိုလက်တုံပြတဲ့အနေနဲ့ဥရောပအရှေ့ခြားနိုင်ငံတွေမှာနေတိုးမဟာမိတ်အဖွဲ့ရဲ့တပ်တွေဖြန့်ချထားရေးအမေရိကန်ပြည်ထောင်စုကစဉ်းစားနေပါတယ်ရုရှားဘက်ကလည်းနျူကလ িয়ার ထိပ်ပုဒ်တပ်ဒုံးကျည်တွေတပ်ပြီးအားဖြည့်သွားမယ်လို့တုံ့ပြန်သတိပေးနေပါတယ်။ထိတ်တက်ရင်ဆိုင်မှုတွေမလိုလားပါပဲ။ရုရှားအနေနဲ့အိန္ဒိချင်းနိုင်ငံတွေရဲ့အချုပ်အခြာအာဏာတွေကိုလေးစားဖို့လိုမယ်ဆိုပြီးနှစ်တိုးမဟာမိတ်အဖွဲ့အကြီးအကဲကဒီကနေ့ပိုလန်မှာစစ်ရေးလက်ချက်မှုတွေမစခင်ထပ်မံသတိပေးလိုက်ပါတယ်။ VO သတင်းထောက် El Pasen နဲ့ Luis Ramirez တို့ရဲ့သတင်းကိုစူးစီးပြီးကိုသိန်းထိုင်ဦးကပြောပြပါလိမ့်မယ်ရှင်။နှစ်တိုးမဟာမိတ်အဖွဲ့တပ်တွေဥရောပရှေ့ချမ်းမှာတပ်ဖြန့်ချထားမယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီး
ရုရှားသမ္မတဗလာဒီမီယာပူတင်ဒီသတင်းပတ်စောပိုင်းစစ်လက်နက်ကြီးတွေရှေ့မှာရရင်ပြောသွားခဲ့တဲ့ပြောဆိုချက်ကစီးရဲခေပြည်နောက်ပိုင်းအမြင့်မားဆုံးတက်လန့်ချက်တစ်ခုလို့ဖြစ်ခဲ့ပါတယ်ကျွန်တော်တို့ရဲ့နျူကလ িয়ার တပ်ဖွဲ့တွေကတိုက်ချင်းပြစ်ပယ်ရင်သုံးဒုံးကျည်အသစ်40ခုထပ်ပြီးတော့ပို့ပေးပါလိမ့်မယ်ဒါတင်ကားဖြစ်ကာဝေးစနစ်ကိုကျော်လွှားနိုင်မှုနဲ့ဒီပညာအရဒီထက်ပိုပြီးတော့ရှေ့ရောက်ဆောင်ရွက်တော်မူဖြစ်ပါတယ်ဆိုပြီးရုရှားသမ္မတပြောသွားခဲ့တာပါဒါနဲ့ပတ်သက်လို့အမေရိကန်သမ္မတအင်ပြူတော်ပြောရေးဆိုခွင့်ရှိသူ George Annes ကဒီသတင်းတွေကိုကျွန်တော်တို့ရပါတယ်ဒါနဲ့ပတ်သက်လို့တိတိကျကျထုတ်ပြန်စရာမရှိသေးပါဘူးဆိုပြီးအင်ကာနေကကျင်းပတဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာပြောသွားခဲ့တာပါဥရောပအရှေ့ခြမ်းနဲ့ Baltic ပင်လယ်တစ်ဝိုက်ကနိုင်ငံတွေမှာအမေရိကန်ပြည်ထောင်စုကစစ်လက်နက်တွေတပ်ဆင်ပြီးတပ်တွေဖြန့်ချထားမဲ့စီစဉ်တဲ့ပတ်သက်လို့ရုရှားနိုင်ငံကသတိပေးချက်ထွက်လာပြီးတဲ့နောက်သမ္မတဗူဒင်ရဲ့ထုတ်ပြန်ပြောဆိုချက်ပေါ်ထွက်ခဲ့တာပါဒါအန်ဒီယန်ရှိတဲ့ဂျိုးဆက်တွေရင်ဆိုင်ရနိုင်တဲ့ဆိုပြီးရုရှားဘက်ကသတိပေးပြောဆိုခဲ့တာပါတချိန်တည်းမှာအမေရိကန်ပြည်ထောင်စုကနေတိုးမှမိတ်အဖွဲ့ဝင်တွေကိုကာကွယ်ပေးသွားဖို့ထပ်မံကြေပေးပြောဆိုပါတယ်နေတိုးအဖွဲ့ရဲ့တွင်မှုချုပ်ယန်စတော်ဒန်ဘတ်ကတော့ရုရှားရဲ့ပြောဆိုချက်ပေါ်မှာအခုလိုတုံ့ပြန်ပြောပါတယ် Rattling of Russia is unjustified ရုရှားဘက်ကစီးရီးယားအင်အားသုံးချင်းချောက်တာသူ့ဘက်ကလိုအပ်လို့ဆိုပြီးအကြောင်းပြလို့မရပါဘူးဒီလိုလောက်တာကအချင်းတွေကိုမတီးမငင်ဖြစ်စေသလိုအန်ဒီယားလည်းကြီးရတယ်လော်လော့ဆယ်မှာတော့နေတိုးမာမိတ်အဖွဲ့ကတပ်တွေအားလုံးကိုအသင့်အနေထားမှာတိုးမြင့်ချထားတယ်လို့ဆိုပါတယ်ဒီကနေ့ပိုလန်နိုင်ငံမှာနေတိုးရှေ့ပြေးတပ်တွေရဲ့စီးရဲလက်ချင်းမှုတွေစတင်နေပါတယ်ဒါပြီးခဲ့တဲ့နှစ်ယူကရိန်းနိုင်ငံမှာချက်တဲတွေဂျုံကြီးရပြီးတဲ့နောက်ပထမဆုံးအချိန်အပြည့်အဝစီးရဲလက်ချင်းတာလည်းဖြစ်ပါတယ်အခုလိုနေတိုးအဖွဲ့ကဥရောပရှေ့ချမ်းမာမိတ်နိုင်ငံတွေကိုစစ်တင်တန်းတွေပေးနေတဲ့အစီအစဉ်တွေထဲမှာအရေးဆိုဗီယက်ပြည်ထောင်စုအဖွဲ့ဝင်နိုင်ငံတွေကိုရောဆိုဗီယက်ဩဇာလွှမ်းမိုးခံခဲ့ရတဲ့နိုင်ငံတွေရောပါဝင်ပါတယ်အမေရိကန်ပြည်ထောင်စုဘက်ကတပ်တွေဖြန့်ချထားရေးတကယ်လှုပ်လာခဲ့မယ်ဆိုရင်ရုရှားဘက်ကလက်တုံ့ပြန်တဲ့အဆင့်ကလည်းပို့ပြီးတော့ပြင်းထန်လာတာမြင်ရလိမ့်မယ်ဆိုပြီး Royal United Service Institute ကလေ့လာသုံးသပ်သူတူဖြစ်တဲ့ Malcolm Chalmers ကပြောဆိုပါတယ် Step by step NATO's တစ်ဆင့်ပြီးတစ်ဆင့် Poland နဲ့ Baltic ဝန်းကျင်နိုင်ငံတွေနောက် Romania စတဲ့ Russia နဲ့ထိပ်တိုက်ရှေ့တန်းမျက်နှာစာမှာ NATO အဖွဲ့တွေကိုတိုးပြီးတက်ဖြန့်ချလာပါလိမ့်မယ်ရုရှားဘက်ကကျူးကျော်တာတွေမရက်သေးဒါကဆက်ပြီးတိုးလာနေမယ်ကိစ္စပါဒါပေမဲ့လည်းပြည်သူ့စေတနာဌာနရဲ့စစ်တမ်းတွေတခုမှာတော့ဥရောပရှေ့ခြမ်းကမာမိတ်တွေကိုကာကွယ်ဖို့နဲ့ရုရှားနဲ့စစ်ဖြစ်တဲ့နယ်ဆိုပြီးယုံကြည်တဲ့အနောက်ဥရောပနိုင်ငံတဝက်တောင်မရှိဘူးလို့ဆိုပါတယ်ဥရောပပြည်သူတွေကြားမှာလည်းရုရှားနဲ့စစ်ဖြစ်တာကိုမထောက်ခံကြဘူးလို့ပြင်ပါတယ်ဒါပေမဲ့လည်းရုရှားအနေတို့အဖွဲ့ကိုတိုက်ခတ်မယ်ဆိုရင်တော့ဥရောပပြည်သူတွေရဲ့အမြင်သဘောထားတွေလည်းပြောင်းလဲသွားနိုင်တယ်လို့လေ့လာသူတို့ဖြစ်တဲ့မာကွန်ချမ်မတ်စ်ကပြင်ပါတယ်ဒေတော်တွင်နေတို့အဖွဲ့အတွင်းမှုချုပ်ယန်စတော်ဒန်ဘတ်ကနျူကလ িয়ার ထိပ်ဖူးတဲ့ဒုံးကျည်တွေထပ်ဖြစ်နေတယ်ဆိုတော့ရုရှားရဲ့ပြောဆိုချက်ကစကားအရတသက်ချင်းချောက်တဲ့ပြောဆိုချက်တာဖြစ်တယ်လို့သူအနေနဲ့ယုံကြည်တဲ့အကြောင်းဒီကနေ့ပိုလန်နိုင်ငံမှာစီးရဲလက်ချက်မှုတွေမလုပ်ခင်သတင်းတောက်တွေကိုပြောသွားခဲ့ပါတယ် So Russia is actually undermining the treaties we have ရုရှားဟာကျွန်တော်တို့နဲ့နှစ်ပေါင်းများစွာရှိခဲ့တဲ့လက်နက်ထိန်းချုပ်ရေးအတွက်ရေးကြီးတဲ့သဘောတူညီချက်တွေကိုမတိမဲ့မြင်လုပ်နေပါတယ်ကျွန်တော်တို့ကတော့ထိတ်တဲ့ရင်ဆိုင်တဲ့နည်းတွေကိုရှောင်ရှားမှာပါပို့ပြီးပူးပေါင်းဆောင်ရွက်တဲ့နည်းတွေကိုပဲကျွန်တော်တို့သုံးမှာပါဒီအတွက်ကြိုတင်သတ်မှတ်ချက်တစ်ခုတော့ရှိပါတယ်ဒါကရုရှားအနေနဲ့သူ့ရဲ့အိမ်နီးချင်းနိုင်ငံတွေရဲ့နေကြစည်းတွေကိုလေးစားရမယ်ဆိုတာပါလေးလာသုံးသပ်သူတွေနဲ့ကျွမ်းကျင်သူတွေကတော့ရုရှားဟာကျူးကျော်ရန်စားတဲ့လုပ်ရက်တွေနဲ့နေတို့အဖွဲ့အင်အားကိုဆန့်သတ်နေပြီးမာမိတ်တွေကလည်းဒီလိုဆန့်သတ်မှုတွေကိုအင်းနဲ့အားနဲ့တုံ့ပြန်ပြသနေမယ်လို့မျှော်လင့်ထားပါတယ်။ဒါပေမဲ့လည်းစစ်ဖြစ်တဲ့အထိပဋိပက္ခတွေကြီးထွားလာမှာကိုတော့နှစ်ဖက်စလုံးကလိုချင်ကြတာမဟုတ်ဘူးဆိုပြီးရှုမြင်သုံးသပ်ထားကြကြောင်းပါခင်ဗျာ။မြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်အစမျက်နှာမှာလည်းဖော်ပြပေးထားပါတယ်။မိုဘိုင်းဖုန်းကဆိုရင်တော့ VOA မြန်မာပိုင်းရဲ့မိုဘိုင်းဝက်ဘ်ဆာမျက်နှာမှာနှာစင်ကြည့်ရှုလို့ရပါတယ်။ VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုချင်တယ်ဆိုရင်တော့အီးမေးလ်ကတဆင့်အစာရေးသားအကြံပြုနိုင်ကြပါတယ်ရှင်။တောင်ကိုရီးယားနိုင်ငံမှာအရှေ့အလယ်ပိုင်းဒေသအသက်ရှူလမ်းကြောင်းဆိုင်ရာ MERS ကူးစက်မြန်ယောဂဖြစ်ပွားနေတာကြောင့်ခီးသွွားလုပ်ငန်းကဏ္ဍအနေနဲ့ချိတ်ခိုက်မှုနဲ့အောင်စ조사နေပါတယ်။ MERS ယောဂကြောင့်ထောင်ပေါင်းများစွာသောနိုင်ငံတကာဧည့်သည်တွေဟာစီစဉ်ထားတဲ့ခီးရဲကိုပြောင်းပြစ်တာဒါမှမဟုတ်ဖျက်ပြစ်တာတွေလှုပ်လာတာပါ။တာဝန်ရှိသူတွေကတော့ယောဂပိုးရဲ့ချိန်ချမှုရောသွားအောင်လုပ်တာဟာတောင်ကိုရီးယားကိုလာလဲတဲ့ခီးသွွားတွေရဲ့ကျန်းမာရေးကိုအကာအကွယ်ပေးဖို့ပိုးပြီးအာရုံစိုက်လုပ်နေကြပါတယ်။ Brian Patton Soul မြို့တော်ကနေပြပို့ထားတဲ့သတင်းလွှာကိုကိုငင်းချမ်းကပြောပြပါမယ်ရှင်။
တောင်ကိုရီးယားနိုင်ငံမှာမားစ်ရောဂါဖြစ်တာကြောင့်ထောင်ပေါင်းများစွာသောနိုင်ငံတကာဧည့်သည်တွေမသွားရဲပဲဖြစ်ကုန်ကြပါတယ်။နေရာဒီအထိအခုလိုခီးသွားလာမှုဆက်ကျနေမယ်ဆိုရင်ခန့်မှန်းဝင်ငွေဒေါ်လာ3,900ကျော်ဆုံးနိုင်တယ်လို့ခီးသွားလုပ်ငန်းဝန်ကြီးဌာနကကင်ချူမင်းကပြောပါတယ်။약한82만명정도ဆိုကြပါစို့ဂျွန်ဂျူလိုင်ဩဂုတ်လတွေမှာခီးသည်20,000ခန့်လို့ရောက်တယ်ဆိုရင်လူပေါင်း83,000ကိုရီးယားကိုမလာတဲ့သဘောပါပဲ။ယောဂပူချိန်ချောက်မှုကိုတုံ့ပြန်လှုံ့ဆော်တာနှေးတယ်ဆိုပြီးတမရပတ်ဂွန်ဟေးအစိုးရကိုအစောပိုင်းမှာဝေဖန်ကြပါတယ်။အဲ့ဒီနောက်ပိုင်းမှာတော့မားစ်ယောဂပူပြန့်တဲ့ဆေးရုံတွေကိုပိတ်တာ၊ယောဂပူဝင်နိုင်ခြေရှိတဲ့လူထောင်ပေါင်းများစွာကိုတီးကြခွဲထားတာ၊လေစိတ်တွေယထာပူရာယုံနေတဲ့ဘတ်စကာဂိတ်တွေမှာကျန်းမာရေးအခြေအနေစောင့်ကြည့်မှုတွေတိုးလှုပ်တာစသည့်အဖြစ်အစိုးရကအပြင်းထန်လုပ်နေပါတယ်။အများပြည်သူနဲ့ဆိုင်တဲ့ပွဲတွေအယောင်းဆိုင်တွေမှာလူကျဲသွားပေမဲ့ယောဂပူချိန်ချောက်မှုမရှိတော့ဘူးဆိုတာနဲ့ဒီပင်လွင်လုပ်ငန်းတွေပြန်တက်လာပွဲရှိပါတယ်။ခရီးသွားကဏ္ဍအတွက်ကတော့တောင်ကိုရီးယားဟာဧည့်သည်တွေအတွက်အနေကင်းပါတယ်ဆိုတာတာဝန်ရှိသူတွေကစ조사ပြီးအာမခံနေပါတယ်။ဗိုင်းရပ်စ်ပိုးကိုတတ်မှတ်ဆေးရုံတွေမှာပဲထိန်းထားပြီးခရီးသည်တွေပုံမှန်သွားလာလေးရှိတဲ့နေရာတွေမှာပြန့်မနေဘူးလို့ဆိုပါတယ်။ခရီးသည်တွေအသွားများတဲ့နေရာတွေမှာလက်ပိုးသက်ဆေးရည်တွေကိုခရီးသွားလုပ်ငန်းဝန်ကြီးဌာနကချထားပေးပြီးမားစ်ယောဂါနဲ့ပတ်သက်လို့ပေါ်လာတဲ့ကိစ္စတွေကိုကင်တွယ်ဖို့ဘာသာစကား၄မျိုးနဲ့အရေးပေါ်ဖုန်းလိုင်းတစ်ခုဖွင့်ထားပါတယ်။တကယ်လို့ခီးသွားတယောက်မားစ်ယောဂါကူးဆက်တယ်ဆိုရင်ကျန်းမာရေးကုန်ကျစရိတ်အားလုံးကိုပေးမဲ့အခမဲ့ခီးသွားအာမခံကိုအစိုးရကစီစဉ်ပေးထားပါတယ်။ဟန်ကုတ်ဂျုံဘွန်းန်ဘာငန်ဝေကူခီးသွားရေးဆိုရင်ကြာမလို့ပဲတွာလာနိုင်မဲ့ပါဝင်ခြင်းမျိုးတောင်ကိုရီးယားဆွေးဟာဖန်တီးနေပါတယ်။ဒီလှုပ်ဆောင်ချက်တွေကြောင့်အကျိုးဖြစ်ထွန်းတာတချို့ရှိနိုင်ပေမဲ့ယောဂါပိုးအပေါ်ဆိုးရိမ်မှုတွေရောပါပြောက်ကွယ်ပြီးခီးသွားလုပ်ငန်းအပြည့်အဝပြန်ကောင်းလာဖို့ကတော့ချင်းယူရပွဲရှိပါတယ်ခင်ဗျာအသက်19နှစ်အရွယ်ချက်ချနီယာအမျိုးသမီးငယ်တဦးနဲ့သူ့ထက်အသက်30ကြီးတဲ့အိမ်ထောင်ရှိအမျိုးသားဒေတာရဲချုပ်တယောက်တို့ရဲ့မကြတဲ့ခင်ကလက်ထပ်ပွဲကိုရုရှားနဲ့တခြားဒေတာတွေမှာပါလူတွေကန့်ကွက်နေကြပါတယ်သူတို့သမီးဟာအတင်းအကျပ်ပေးစားတာကိုခံရတယ်လို့မိဘတွေကလည်းသူတို့ရဲ့ဆန္ဒကိုထုတ်မပြောရဲကြပါဘူးဆလတီကာဟုတ်ရဲ့သတင်းလွှာကိုမခင်ဖြူတွေကပြောပြပါမယ်ရှင်ရုရှားနိုင်ငံရဲ့ဥပဒေမှာရွယ်မရောက်သူတွေကိုအတင်းကျပ်အိမ်အောင်ချပေးတာမရပြိုင်ထားတာတွေကိုတားမြစ်ထားပါဗျ။ဒါပေမဲ့လို့မြို့ကြီးပြကြီးကနေအလန့်ဝေးတဲ့ရုရှားရဲ့ကော်ကေးဆက်ဒေသတွေမှာတော့ဘိုးအစိုးရချမှတ်ထားတဲ့ဥပဒေထက်လူမျိုးစုဒေသမှာရှိတဲ့ဥပဒေတွေနဲ့ဒလိထုံနှံတွေကပိုပြီးတော့လွှမ်းမိုးနေတာပါ။မေလ16ရက်နေ့တုန်းကပဲချက်ချနီးယားဒေသမှာအသက်48နှစ်အရွယ်နာဂျက်ကူချီကော့ဖ်နဲ့အသက်18နှစ်အရွယ်မင်းကလေးတူတို့ရဲ့လက်ထပ်ပွဲကျင်းပခဲ့တာပါ။ဒီနေ့ကတော့ရှင်တို့ဘဝမှာအလှပဆုံးနဲ့မမေ့နိုင်စရာနေ့တစ်နေ့ဖြစ်မှာပါ။မိသားစုတစ်ခုတိဆောက်တယ်ဆိုတာချစ်ချင်းမြတ်တာနှလုံးသားနှစ်ခုစုံစည်းခြင်းရဲ့အစပါပဲရှင်။ချက်ချနီးယားကောင်းဆောင်ရမ်ဇန်ခဒီရော့ဖ်ကိုတိုင်ဒီမင်္ဂလာပွဲကိုတက်ရောက်ပါတယ်။သူ့ရဲ့လက်ထောက်တစ်ယောက်ကတော့မင်္ဂလာအခမ်းအနားတစ်လျှောက်လုံးသူတို့သမီးလေးမှစောင့်ကြံနေခဲ့တာပါ။အငင်းပွားစရာဖြစ်နေတဲ့ဒီမင်္ဂလာပွဲအကြောင်းစုံစမ်းသတင်းယူတာတွေမလုပ်ကြဘူးရုရှားသတင်းထောက်တွေကိုရဲကလည်းသတိပေးထားပါတယ်အရွယ်မရောက်ခင်လက်ထပ်ထိန်းများတာကိုဥပဒေတွေနဲ့တားမြစ်ထားပေမဲ့လို့ဖွံ့ဖြိုးမှုနေတဲ့နိုင်ငံတွေမှာတော့အသက်18နှစ်အောက်မိန်းကလေးငယ်3ယောက်မှ1ယောက်ဟာယောက်ျားပေးစားတာခံရပါတယ်အသက်15နှစ်အောက်ထဲမှာဆိုရင်တော့6ယောက်မှ1ယောက်ပေးစားခံရတာပါဒီလိုပြဿနာတွေနဲ့ပတ်သက်လို့ပြီးခဲ့တဲ့သတင်းပတ်တုန်းကမိုရိုကိုနိုင်ငံမှာဆွေးနွေးပွဲတစ်ခုလုပ်ခဲ့ကြပါတယ်si on accélère pas le pas ဒီပြဿနာကိုဟန်တားနိုင်မဲ့အစီအစဉ်တွေအခုထက်ပိုပြီးတော့ချမှတ်လှုပ်ဆောင်ခြင်းမရှိဘူးအခုထက်ပိုပြီးတော့မြန်မြန်ဆန်ဆန်မတုံ့ပြန်နိုင်ဘူးဆိုရင်လာမယ့်2050ခုနှစ်မတိုင်ခင်အရွယ်မရောက်သေးတဲ့မိန်းကလေးငယ်တသန်းနဲ့နှစ်သိန်းဟာအိမ်အောင်ချခံကြရပါလိမ့်မယ်ဘင်္ဂလားဒေ့ရှ်အိန္ဒိယနဲ့နိုင်ငံနိုင်ငံတွေမှာမိန်းကလေးငယ်၄ယောက်မှ၃ယောက်ဟာအသက်18နှစ်မပြည့်ခင်ယောက်ျားပေးစားတာခံရပြီးတော့ဒီနိုင်ငံတွေမှာတော့အခြေအနေကအဆိုးဆုံးဖြစ်ပါတယ်စီအနောပါမှုနဲ့ကြားမှဒန်းတူညီမျှမှုမရှိတာတွေကြောင့်ဒီအလေအထဆက်ရှိနေတာဖြစ်ပြီးတော့စီစဉ်သူတွေဟာလည်းမကြာခဏဆိုသလိုမိန်းကလေးတွေဘက်ကမိဘတွေပါဒါကြောင့်ဒီအခြေအနေကိုမိသားစုအစ်စ်မှာကျွန်တော်တို့အရင်ဆုံးဟန်တားရပါမယ်ဒုတိယကတော့ရက်ရွာလူမှုအတိုင်းဝန်းအစ်စ်မှာပါဒါဟာစိုးရိမ်စရာအခြေအနေဖြစ်တဲ့ဆိုတာကိုလူမှုအတိုင်းဝန်းကနားလည်သိရှိဖို့လိုပါတယ်အိန္ဒိယနိုင်ငံကအသက်16နှစ်အရွယ်ဒီမိန်းကလေးငယ်ကတော့မိဘတွေရဲ့အတင်းအကျပ်အိမ်အောင်ချပေးမှုကနေလွတ်အောင်ကြောက်ဥကြီးထံကိုအကူအညီတောင်းခဲ့တာပါဒီနေ့ကကျမမင်္ဂလာဆောင်ရမယ်နေပါဒါပေမဲ့ကျမယောက်ျားမယူကျမစာတင်ချင်တယ်အချိန်ဒီဆိုးရတဲ့တိုင်းပြည်တွေမှာဆိုးရတွေအနေနဲ့မိန်းကလေးငယ်တွေပုံမှုပညာသင်ကြားနိုင်အောင်နဲ့အကျဲဖတ်မှုတွေနဲ့နှိပ်စက်ညှဉ်းပန်းမှုတွေကနေပို့ပြီးတော့အကာအကွယ်ပေးနိုင်အောင်လှုံ့ဆော်ဖို့လိုတယ်လို့ကျွမ်းကျင်ပညာရှင်တွေကပြောကြပါရရှင်
မီးပညာဆိုင်ရာစိတ်ဝင်စားသူတွေဗီဒီယိုဂိမ်းကစားသူတွေကစတင်လိုက်တဲ့တီရွင်ကျန်းစာမှုတွေဟာတဖြည်းဖြည်းဆက်မှုလုပ်ငန်းတွေထွေမှာပါအသုံးတက်လာကြတာတွေ့ရပါတယ်ဗြိတိန်အခြေစိုက် EasyJet လေးကြောင်းကသူတို့ရဲ့လေယာဉ်သုံးပစ္စည်းတွေထုတ်လုပ်တာကစပြီးလေယာဉ်ကြံ့ခိုင်မှုအတွက်စစ်ဆေးတာအဆုံးလုပ်ငန်းအတော်များများအတွက်ဒီနောက်ဆုံးပေါ်နီးပညာတွေကိုသုံးပြီးအသုံးစက်ရှော့ချဖို့စီစဉ်နေတာပါဒီအကြောင်း VOA သတင်းထောက် George Putik သတင်းပေးပို့ထားတာကိုဒေါက်ခင်မျိုးသက်ကပြောပြပေးမှာပါရှင်လေရင်ကြံ့ခိုင်မှုကိုဆက်ရှိရမှာအသေးစိတ်ဆက်ရှိမှုတွေကိုပုံမှန်လုပ်ဖို့အတွက်တင်းတင်းကြပ်ကြပ်ပြဋ္ဌာန်းထားတာပါဒါကြောင့်ကြီးမားတဲ့လေရင်ကြီးတွေကိုဆက်ရှိဖို့အတွက်အချိန်နဲ့လှုပ်အားအပြင်ငွေကုန်ကြေးကြပ်မှာတိတ်ပြီးများတယ်လို့ EasyJet လေကြောင်းမန်နေဂျာ Mark Bunting ကပြောပါတယ် They need to bring it into the hangar သူတို့ကိုဆက်ကြီးတွေဆင်ထားတဲ့ဆက်ပြေယုံနဲ့တည်လာဖို့လိုပါတယ်ချိန်ယူဆေးရတာမို့လေရင်မထွက်နိုင်ပဲခရီးဖင့်စေပါတယ်အခုခစ်ပေါ်နည်းပညာတွေရှိလာပါပြီ Quadcopters လို့ခေါ်တဲ့မော်တာလေးလုံးတက် drone တွေဟာရေးသက်သာပြီးအသုံးအလွယ်ကူသလိုကောင်းကောင်းထိန်းချုပ်နိုင်တဲ့အပြင်အားကောင်းပြတ်သားတဲ့ video camera တွေ The whole idea is to replace the mechanical equipment ဒါကအင်ဂျင်နီယာနေရာမှာအစားထိုးဖို့မဟုတ်ပါဘူးလေယာဉ်ကိုလှည့်ပတ်ကြည့်ရဲ့ဆက်တွေနေရာမှာအစားထိုးဖို့ပါဒီလေယာဉ်ပြန်ဖို့တင့်မတင့်အင်ဂျင်နီယာတွေဆုံးဖြတ်နိုင်အောင်အချက်လက်တွေရှာပေးဖို့သုံးတာပါခစ်ပေါ်နည်းပညာတွေကြောင့်လေယာဉ်ထိုင်ကုန်လက်တန်းတို့ခွတ်တင်တဲ့တန်းတို့လိုအပိုပစ္စည်းတွေအတွက်ဇယိတ်ကလည်းကျော့သွားတယ်လို့ EasyJet engineer ချုပ် Ian Davies ကပြောပါတယ်they get broken day in day out အဲ့ဒီပစ္စည်းတွေကနေတိုင်းလိုလိုကျိုးပြတ်နေသလိုအစားရဖို့ခက်တာမို့ထုတ်လုပ်သူတွေနဲ့နဗန်းလုံးနေရတာကြာပါပြီအခုတော့သူတို့ကိုဖြုတ်ပြီး scan လုပ်ပြီးရင် 3D ပုံနှိပ်စက်နဲ့ပုံစံ2ထုတ်ပြီးအဲ့ဒီပုံစံ2တွေကနေဒီလိုပစ္စည်းမျိုးထောင်နဲ့ချီထုတ်နိုင်တာမို့အရင်လိုငွေသိမ့်မကုန်တော့ပါဘူး 3D ပုံနှိပ်စက်ကလည်း plastic တမျိုးနဲ့တုံးနိုင်တာမဟုတ်တော့တဲ့အတွက်အခုဆိုလင်းအင်ဂျင်ထုတ်သူတွေကဈေးသိမ့်ကြီးတဲ့တတုနဲ့လောက်ရတဲ့ပစ္စည်းတွေပါထုတ်ဖို့လုပ်နေပါပြီ။ There is technology 3D printed metal technology တတုနဲ့ 3D ပုံနှိပ်လို့ရတဲ့နည်းပညာရှိနေတာမို့ဒါကလောင်စာကုန်တက်တာစီတဲ့နည်းပါ။စီစေးကတိတ်ကြီးတာမို့အခုလိုစီကုန်တက်တာတဲ့အခါလေရင်ဈေးတွေလည်းကျနိုင်တဲ့သဘောပါ။ကွန်ပျူတာမျက်မှန်ဟာလေကြောင်းအမှုရန်အတွက်သင်တန်းရှိကိုတက်တာစီပါတယ်။ဒီမျက်မှန်ဟာလေရင်အမှုရန်တွေကိုအခြေအနေစုံကိုလက်တွေ့တွေ့မြင်စေတယ်လို့ EasyJet က Grace Smith ကပြောပါတယ်။ We can build a virtual cabin EasyJet လေနဲ့အနေထားတိုင်းကွန်ပျူတာနဲ့ဆောက်ပြနိုင်တာမို့တင်နန်းတက်တဲ့အင်ဂျင်နီယာတွေအမှုတန်းတွေဟာသူတို့ကိုယ်တိုင်လေနဲ့တကယ်ရောက်နေတယ်လို့ခံစားရပြီးလေ့ကျင့်နိုင်ပါတယ်လာမယ့်၁၂လအတွင်းမှာဒီနည်းပညာအသစ်တွေနဲ့တင်နန်းပေးတာတွေပြင်ဆင်ထိန်းသိမ်းတာတွေကိုစပြီးလုပ်တော့မယ်လို့ EasyJet လေကြောင်းကပြောပါတယ်ဒီညနေအတွက်သတင်းအကျဉ်းချုပ်ကိုပြန်ကြည့်မယ်ဆိုရင်သမ္မတအိုဘားမားမျက်မှန်ချတဲ့အမေရိကန်ပြည်ထောင်စုနဲ့ Pacific သမုဒ္ဒရာရပ်ဝန်းနိုင်ငံတွေအကြားလွတ်လပ်တဲ့ကုန်သွယ်ရေးသဘောတူညီချက်ကိုအကောင့်ထည့်ဖော်ရေးရှေ့တိုးလှုပ်ဆောင်လိုက်အောင်အမေရိကန်အောက်လွှတ်တော်အမတ်တွေကဒီကနေ့ကြာသပတေးနေ့မှာချက်ပြီးစူးစမ်းမဲ့ပုံရှိနေပါတယ်။ကုန်သွယ်ရေးဆိုင်ရာကိစ္စတွေအမြန်ဆုံးဆက်ဆက်ညီနိုင်နိုင်ဖို့အစိုးရကိုအခွင့်အာဏာတိုးမြင့်ပေးရေးအစုပြုချက်ထဲကနေအမေရိကန်အလုပ်သမားတွေကိုကူညီတင်နှံ့တွေပေးရေးအစီအစဉ်ကိုလွှတ်တော်အမတ်တွေကတိကျခွဲထုတ်ဖို့ရည်ရွယ်ထားကြပါတယ်။ချင်းမြနိုင်ငံမြို့တော်ဆေးနားမှာဗုဒ္ဓနေ့ကကားလေးစီးနဲ့ပုံခွဲတိုက်ခတ်မှုကြောင့်လူ32ဦးထက်မနည်းသေဆုံးပြီးနှစ်ဒါဇင်လောက်ဒဏ်ရာရသွားတဲ့လောက်ရဟာသူရဲ့လက်ချက်ဖြစ်တယ်လို့ IS တို့ကပြောပါရယ်မြို့တော်ကိုအုပ်ချုပ်နေတဲ့အီရတ်အစိုးရကြောထောင်နောက်ခံပေးထားတဲ့ရှီဟိုက်ဟူသည်တဲ့ပုံတွေကိုလက်စားချေတဲ့အနေနဲ့အခုလိုတိုက်ခတ်ရတာလို့စစ်သွေးကြော်တွေကပြောပါရယ်အရှေ့လေပိုင်းအသက်ရှူလမ်းကြောင်းကုဆတ်မြန်ယောဂမတ်စ်ကိုကန်တဲ့ပုံမကျွမ်းကျင်တာကြောင့်ယောဂပြန့်နှံ့မှုတွေဖြစ်ရတာလို့ကမ္ဘာကုလသမဂ္ဂကပြောဆိုလိုက်ပြီးနောက်တနေ့မှာပဲယောဂကြောင့်တိဆုံးသူပေါင်း23ဦးထိရှိသွားပြီလို့တောင်ကိုရီးယားနိုင်ငံအရာရှိတွေကဒီကနေ့မှာပဲပြောပါရယ်မတ်စ်ယောဂနောက်ထပ်ကုဆတ်သားတို့3ဦးရှိနေတယ်လို့တောင်ကိုရီးယားကျန်းမာရေးဝန်ကြီးကအတည်ပြုပြောသွားပါရယ်ခုဆိုရင်ယောဂကုဆတ်ခန္ဓာရလူပေါင်း165ဦးရှိသွားပါပြီဒီကနေ့ညနေအတွက် VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လင်းပေးပြီးတော့နောက်တစ်နေ့အစီအစဉ်တစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လင်းပေးနေပါရယ် VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေပါစေရှင်